တော့ဒါ Galaxy A04 ဘူးသူ့ battery က 9000 mAh 9000 mAh ဟိုမှာ15 watt ပေါ့နော်15 watt ဆို15 watt နဲ့ quick charging လုပ်လို့ရမယ်ဒါပေါ့နော်နောက်ကတော့ဒီမဲ့မြင်တဲ့အတိုင်းဒီလက်ရနည်းနည်းထင်ချင်တယ်ပေါ့ဟိုအသားကတော့လုံးဝ plastic သားပဲဒါမြင်နေကြ plastic သားပဲပေါ့နော်ထွေထိုးပြီးတော့ A0 series တွေမှာကျွန်တော်ဘာမှမျှော်လင့်လို့မရဘူးနောက်ကသူဒီ texture လေးတွေဖော်ထားတာတော့လှတယ်ဒီ gradient ပြီးထားတယ် texture line လေးပါတာတော့တက်တက်ရဲလေးနဲ့လှတယ်plastic body plastic frame ပဲပေါ့ဒီအပေါ်မှာတော့ mic တစ်ချက်ပါမယ်နောက်သူ့50 megapixel camera ဆိုပေမဲ့ camera band ကြီးကကျွန်တော်တို့ထိုးထွက်နေတဲ့ခံစားချက်မျိုးမရဘူးနောက်ဒီမှာတော့ volume up down ပါမယ် power button ပါမယ်အောက်မှာ speaker port ပါမယ် type C port ပါမယ် 3.5mm audio jack ပါမယ်ဒီဘက်ကတော့ကျွန်တော်တို့ sim port ပါမယ်ပေါ့ဒါပဲပေါ့နော်ဒါကျွန်တော်တို့ Samsung budget ဒီမှာတွေ့နေကြအတိုင်းပါပဲ Here we go